ဒီမှာကျဲစင်းနဲ့ရှင်ဖုံးလာနေဘယ်ကကောင်ပါလဲကျေစင်မဟုတ်ဘူးကျဲစင်းဆိုပြီးကျဲထားကိုရှင်ကညင်းနေရတယ်မဟုတ်လားကျေစင်မဟုတ်လားကြော်ကြီးရှင်မြမလုံးမဖတ်တတ်ဘူးလားကျဲစင်းကိုကျင်းကြော်ကြီးဆိုတော့ဒဲလိန်နေတာကြော်ကြီးပါဆိုနေကွာမယုံရင်ဖုံးတယ်ဖုံးတယ်ဟယ်လိုဟယ်လိုဟိုကြော်ကြီးလားအခဏလေးမိတဲ့ဖုန်းပေးလိုက်မယ်နော်အေးကြော်ကြီးခဏလေးပြီးကြမှာခုမြန်စလိုက်မယ်ရှင်ကကြော်ကြီးကိုဘာကိစ္စကျဲစင်းပြီးမှတ်ထားမဟုတ်လေကွာပုံမှန်ပဲဆိုမင်းကြော်ကြီးဖုံးလာရင်မင်းယူပေးလို့လားကွာအဲကြောင့်မလို့ကျေစင်လို့ပြောင်းမလိုက်နဲ့မင်းယူပေးပြီလေကဲရှင်တော့ကြက်တတိထားနေနော်ပိတ်ဖုန်းပြန်ပြီဘာဆိုင်လို့မဆိုင်လို့ပုံပြောနေဖုန်းပြန်ပြီဟာယောဘာမှလည်းမဆိုင်ဘူးဖုန်းလေးကဘာတော့ပြီဘာတော့ဟာ